ီးရေဟိုအမေတို့လေဟိုအလှပဆင်းတော့မသွားတာကြာပြီဆိုတော့မြင့်မြတ်ကြီးတမျိုးဖြစ်နေတော့ဒါကြည့်ပြန်စမ်းပါအေးမဟုတ်တာမေရေကြည့်ကောင်းပါတယ်ဘာမှဖြစ်ပါဘူးအမေကဒေါက်တာမင်းကိုသွားတော့ပါလေဒီဒီနှစ်ခုနဲ့ပဲလုပ်လာတာလေအဲ့တော့ဒီနားတွေကမအိကြတာတက်ကြည့်လောက်လို့မကောင်းတော့ပါဘူးသာအမေကဘုတ်ကင်းလေးလုပ်ပေးပါလားအမေကမေးသွားလိုက်တယ်လေအဲလုပ်ပေးမယ်လုပ်ပေးမယ်အခုတော့မအားသေးလို့ခဏလေးA few moments later. Hi. Help me. Down down me ya. Tima application shi. Help me. Ai ya ni booken lut lu ya. Ai la ja lo ame ya ma lut tet lo ame lut lu. Ho ho. Ta ame ba ba ko thai. Hai. Get khai te bi la ya ja. Application shi ya ta myo la ma te bi ame ya. Aku ma ame ya pulong khit ni de. Ta myo ya la ame ya pulong khit ni de ya. Ha di ga le yo khni lai. Ha ame twa me yet ko a yin yue lai me.အဲနန်းခွဲရောတော့မယ်။ကြာနေကြဆံမရွေးလို့ရတယ်။ဒါမို့လို့ရှင်လည်းဘယ်နဲ့ပြမှန်းမသိဆိုလို့ရှင် anyone ကိုရွေးလိုက်အောင်မယ်။ပြီးရင် booking တင်လိုက်။အဲအဲဆိုလို့ရှင်အမေသွားလို့ရတယ်။ပါပါ။ရပါတယ်။အိုင်နေကြလို့ရှင်ဒီ။ဒါလို့တမီးမအိုင်လည်းနေ။အမေအမေသွားလိုက်မယ်။အမေကိုပတ်စပ်ပေးလိုက်။လိုက်ပုံမှာပေါ့မေရဲ့လူကြီးဆိုတော့ကြောက်ပြမတော်ပါနဲ့။ဟုတ်တယ်နေနေ။တော့ကြာအမေကိုစေကံတယောက်တည်းလွတ်တယ်ပါညာဆိုပြီးတော့မလူရဲ့ဝေဖန်နေကြအောင်မေ။လက်တော့ကြက်တုန်ကြီးလိုက်လိုက်လည်းမကောင်းမေလိုက်ပုံမယ်နော်။တော့ကြာအားလို့ထားလိုက်အဲ့ဒီ။ Okay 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 ။မလေးဟိုလေဟောအကို appointment လေးချိန်တာတော့။အကိုတက်လေးလိုက်ခဲ့ပေး။ဟာဟာဟာ။အဲ့ဒါဘာလဲမသိဘူး။အစ်စ်လား။အာကိုရီးယားလိုပဲကြီးတာ။ Shrinky Universe Shrink Universe လို့ပြောတာ။ကြွားလိုက်လား။အော်တယ်လေးဒီမှာစီ universe ကြီးဟောအင်္ဂလိပ်လိုကြီးတာဟောမှန်လားမှန်လားမှန်လားတို့ဒီကိုရီးယားမှာလည်းနောက်ဆုံး course set shuring universe ရဲ့နောက်ဆုံး course set အဲ့တော့ဒီကိုဒီကိုရောက်ပြီလားမလုပ်လို့ရဘူးလုပ်လို့ရရပေါ့အော်ဟုတ်ပြီတော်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 သမီးတို့မပါဘူးမေ့လေအမေရောက်ပြီအမေကံလောက်အဲ့တော့ဟိုအမေနဲ့ကျွန်တော်နဲ့ပဲသွားလိုက်မယ်မိမနေခဲ့လိုက်သွားမလားမေးသွားမလားတခုတော့လုပ်ပေးဟာနော်ကြာကြာလေးတော့မျက်နှာတက်ပြီမယ်ညီမဒီခန်းလားဟုတ်ဒီခန်းရှင်ဟုတ်ဟုတ်မေးထားမမေးထားမယ်မေရဘာလို့ချင်တာလဲနေတိလားဘာလို့မလဲပေါ်ပူတော့ထုံးမှာမဟုတ်လားကျိုးထိုးချင်တာလဲကျိုးထိုးမှာတို့ထိုးရဲ့ငါလည်းပြောရဲအမေသမီးလည်းမထိုးရဲဘူးတိုးထိုးတာတခါမှငါမလေးလာဘူးအာအမေတကယ်ထိုးမှာလားတော့တိုးထိုးမှာသမီးဆရာဝန်နဲ့သမီးဆွေးနွေးပေးပါအောင်မေရဲ့အက်ကကြီးလာသေးလားကျိုးကကြီးလာသေးလားမေးပေးပါအောင်မေပြပါပါနော်တကယ်လို့တိုးထိုးဆရာမလို့ပဲနဲ့တင်းရင်တာမျိုးရှိတယ်လေဒီမှာtreatment เนี่ยอายครับชั่วจ้ะเสียวันชิไล่ฮะอันนี้ยันนุเนี่ยโทรโลไม่เอาโทรโลไม่เอาဆိုရင်တော့မတက်နိုင်ဘူးอ่ะเมียเสียวันเนี่ยตั้วหนีจ้ะตั้วเออลุกขึ้นแล้วมะนะเออยกขึ้นมาญาณกั่วอ๋องลงนี่พี่เนี่ยจ้าๆนี่สิมีอ่ะอ๋อโอเคป่ะเสียวมามิงลาวะจ้ะมิงลาวะจ้ะเอเซียมาดิตะคาคลีอ่ะดิจู้ทู่จินเด้อ่าโกว่าจ้ะတော့มาตะคาไม่หลุดกูเซียมาเลยเออจู้ทู่ด่าอ๋อตะคามาแล้วไม่เล่ลาปูတော့จောက်แล้วจောက်เด้อะเมอะเมยก็ลุกขึ้นเด้อဆိုတော့อเมซาโกว่าဝင်จောက်เนี่ยอ่ะอึนเปียบ่มะล่ะเซียมานี่ဆိုอดิอ่ะดิสไมล์ไลน์เน่ปอเนาะพี่อ๋องลงอ่ะเมပြီးတော့ဒီအောက်ကဒီဆက်ကင်အေရီယာပေါ့အနည်းဆုံး၄ချိုးလောက်တော့သွားရမယ်တစ်ဖက်၄ချိုးတစ်ဖက်၄ချိုးအချိုးကြီးချိုးသေးကြတော့အမေကချိုးကြီးလို့ချိုးကြီးပေါ့ချိုးကြီးပဲသွားပါပေါ့နော်ချိုးကြီးအဒီကဒီ lift တန်းကြီးကို main သွားဆိုတော့လေချိုးကြီးထိုးအောင်နားတော့မနာဘူးလေမထိုးပါဘူးထိုးပါအမေမလုပ်ရဲလို့ရှင်မလုပ်အမေမလုပ်ရဲမလုပ်နေစကားမဆုံးတော့ထိုးမှ Okay ဗျာချက်ပြီးရောတခြားဒီ treatment နေအနေနဲ့အစားထိုးပြီးယူလို့ရရမျိုးလို့ရှိတယ်အော်ရှိရဲ lift တန်းကြီးနဲ့ tight တန်းကြီးနဲ့သွားတာပေါ့နော်ဥဒရာ treatment ရှိရဲမှာရှင် universe ပေါ့အဲရှင်ရှင်ရှင်ကမှတော့ရအတက်လို့ပြောဟာသူကတော့လေဒီ high food ပေါ့နော် latest high food ပဲပေါ့အားသာချက်တစ်ခုကသူကဒီ collagen synthesis ကိုအားပေးတဲ့ပြင်ပေါ့ fat reduction effect လည်းရှိရောလေအချို့ဒီ jaw line မှာ fat deposition ပေါ့အစီအစဉ်ဆိုတော့ကျွန်တော်လည်းမျိုးနော်ဟုတ်တယ်အခုတော့ဆိုမိမလည်းလိုမလားမိမပိန်တယ်မိမပိန်နေဆက်မကျွန်မလည်းလိုမယ်ထင်တယ်နော်ကြည့်ပါဦးမကြီးဆိုရင်ဒီ shrink နဲ့ထွားလို့ရနောက်ထပ်တစ်ခု treatment လည်းရှိရဲ့ ultra treatment ultra ကြာရင်တကယ်ပါသူလုပ်တယ်လေအဲ့တော့ဒီခောက်တဲ့ယောက်ျားနားလိုက်တော့ပေါ့မဟုတ်လေမိမမှာအစီလဲမရှိပါမရှိတော့ကြာလို့တယ်လို့တော့ဟောဘတ်ဂျက်ကလည်းဒီလထဲမှာကြော့နေပြီဆိုတော့ဟောအမေနဲ့ကျွန်တော်နဲ့ပဲလုပ်လိုက်မယ်အဲဟိုဟာမိမတော့ဒီစကားနားလိုက်တော့ဟာတော်တော်ဆက်မဘရန်ဒ်မားစီမာလေးဒီစီကံဖွင့်တာပေါ့နော် 1 year anniversary အနေနဲ့ up to 70% 70% 70% 90% ခန့်လို့ရမှာနော်90%ခန့်လို့လုပ်လိုက်တော့
တော့ပါတယ်ခဏစားမယ်အမေပုံကြီးကကြောက်နေလားအမတရားပေါ့အမေဒီချိန်မှနောက်ပြန်ဆုတ်လေရတယ်အဲ့ဒါတော့သွားတူလာအောင်မလားသူနော်အခုရေလုံးမဲ့ဟာကြတော့ ultra treatment ပေါ့နော်ဒီနောက်ကဒီဆက်ပေါ့ ultra ဆက်ဒါကတော့ဒီဒေါက်တာမဲမှာလုံးဝ signature treatment ပေါ့နော်အရင်နဲ့မဲ့ကြည့်ရ treatment ပဲသူကတစ်ခါလောက်ထားလို့ရှိရင်တစ်နှစ်လောက်ထိကိုဘာမှဒီ high food တွေပါထပ်လုတ်เสียမလို့နေလို့ရရပေါ့နော်ဒီຢာတွေ check up ဖို့နဲ့တင်းရင်မို့ပေါ့လေအခုလောက်ထိဤမျက်နှာဒီလိုတင်းရင်နေရဆိုတာလည်းအမြဲတမ်းဒီ treatment တွေကိုဟိုအစင်ဆက်မပြတ်ယူနေလို့ဒါလည်းဒီလိုလေးနည်းနည်းကြံနေပေါ့နော်မဟုတ်လို့ရှိရင်ကိုယ်တွေလည်းအိုချင်းအိုနေမှာပေါ့ရန်နေလှပလာပဲဝင်းဝင်းပါနေဖြစ်သွားနေမပြောင်းလိုက်မယ်ကိုဝင်းဝင်းပါဆိုရင်အရင်တစ်ခေါက်ဥဒရာလှုပ်တော့ငါတော့နည်းနည်းပိုနာတယ်ပေါ့နော်ဟောဒီ short ကတော့ဟောနာလာကျင်တာတိတ်မရှိဘူးအချိန်လဲပိုမြန်သွားတယ်ဒီမျက်နှာတို့တင်းရင်းအောင်လို့ကျွန်တော်အချက်600ပြီးတဲ့အခါကျတော့ serum booster shot 150ကိုထပ်လှုပ်ထားတဲ့အခါကျတော့မဆူဆူပြီးပြီးလေးဖြစ်သွားတာပေါ့နော်သူတည့်နေထွက်လာတဲ့အချိန်မှာရက်ကြည့်နေဟဲ့ short လှုပ်တာကတင်းရောင်လို့တာပေါ့နော်သူမျက်နှာကြီးကဖွေးပြီးတော့ဝင်းပါလာတော့လေမနာလိုအောင်ဖြစ်သွားရပါတော့ဟဲ့တော့ဘယ်လိုမျိုးဝင်လာလဲ။အော်အဲ့ဘူစတာဟိုဟဲ့တော့ပြီးသွားတဲ့ချိန်မှာတော့ကွာရင်အဲ့ဒီမှာစီရနေလိမ့်မလို့မှာထပ်ပြီးလောက်တာထပ်ပြီးအဲ့ဆောင်အဲ့ဒါကြောင့်တော်တော်တိတာပါတော့ပါလေဒီ vlog ကြည့်တဲ့လူတွေလည်းလေလားအာကိုစိန်ပြောပူချောနေပြီမာကြီးထပ်ပူချောနေပြီဘာမှမလုံနေသလားမင်းမစိတ်ကောင်မခေါ်လာတော့လုံနေလို့ဒီကတော့ဥဒရာဆိုတော့ဥဒရာကတော့တခါပြစ်ထားရင်သူကတစ်နှစ်လောက်ထပ်ပြစ်เสียမလို့လျှောက်တတ်တာအဲသူဟာတော့ဒီ shrink ကတော့6လတစ်ချိန်လောက်ရတယ်ဆိုတော့သူကတော့အချိန်ကတော့ပိုတူသွားတာပေါ့လေအမေကတော့ဒီမှာကြိုးထိုးပြီးတော့စကားမပြောတော့ခြေဝါးပြီခြေဝါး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 မထိုးခင်တော့ကတော့ဆ iam မနဲ့စကားပြောဆ iam မနည်းနည်းတော့နာမယ်နော်ဆိုတော့သူကမကြောက်ပါဘူးကိုကကြောက်တာနာမလားပေါ့နော်ဒါပေမဲ့တကယ်ထိုးတဲ့အချိန်မှာလုံးဝနာကျင်မှုမရှိဘူးဒါတော့ကြိုးကြီးနော်ကြိုးကြီးကိုဟိုဘက်3ကြိုးဒီဘက်3ကြိုးထိုးတာကိုတစ်ချက်မှမျက်နှာလည်းမပြတ်သွားဘူး6ကြိုးအမေဖြစ်သွားပြီ6ကြိုးအမေ12ကြိုးအမေဖြစ်အောင်နောက်ထပ်6ကြိုးထပ်ထိုးပေးရုံနဲ့ဒီဒေါက်တာမင်းမှာတစ်နှစ်ပြည့် anniversary နေနဲ့သူက up to 70% ပေါ့နော် discount ချထားရဆိုတော့ခုတားမိ3ယောက်လုံးပျော်ပျော်ကြီးပေါ့နော် discount တွေယူပြီးတော့တနေ့ကောင်ဒီမှာပဲအချိန်ကုန်သွားပဲအချိန်ကုန်သွားတော့လာခြင်းနဲ့ဆိုလို့ရှိရင်ဒီရက်ပိုင်းကိုမြင်မြန်လာပါသူကဒီမှာရှိသမျှ treatment နေအကုန်လုံးကိုတချို့ဟာလဲ30ပေါ့တချို့ဟာရလဲ50ပေါ့80ရာခိုင်နှုန်းချထားတာအဲ့တော့ကိုဘာလုပ်ချင်လဲဆိုတာကိုဒီမှာလှမ်းပြီးတော့ဒါစုံစမ်းစုံစမ်းနောက်ပြီးဟိုဂျီရိုဆနာပြရလေ app လေးနဲ့လဲအမေလုပ်တလို့မျိုးလုပ်လို့ရတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတင်ကောင်းပါပြီးရပါတို့လည်းတော့ဒီနေ့ကျင်းသွားပြီဒီ vlog လေးကတော့လောက်ပါပဲအားလုံးပဲတတပါတတပါ